mobile URDF ထဲက mobile width lidar and kinet ဖြစ်တယ်ဟုတ်ပြီဒီကောင်ကို launch လုပ်လိုက်တာနဲ့ parameter server ကိုကျွန်တော်တို့ရဲ့ URDF robot description file ဒီရောက်သွားပြီနောက်တစ်ခုက Avis ကိုပါတန်းဖွင့်လာတော့ Avis ပါဖွင့်လာမယ်ထားလိုက်အောင်ကျွန်တော်ဒီ virtual world ထဲမှာဒီတစ်ခါတော့ environment ကိုကျွန်တော်ဒီတစ်ခါတော့ gas station ဆိုတဲ့ကောင်ရှိတယ်ဓာတ်ဆီဆိုင်ပေါ့เนาะအဲ့ခါအဲ့ gas station လေးကိုကျွန်တော်ထည့်ကြည့်မယ်ဟုတ်ပြီ gas station ထည့်တဲ့အချိန်မှာcollision မဖြစ်အောင်လို့ကျွန်တော်ကြားထဲမှာ robot ကိုထိမသွားအောင်လို့နေရာနေနဲ့တိုက်မသွားအောင်လို့ယူစိုက်ပြီးထည့်မယ်ပြီးလို့ရှိရင်ကျွန်တော် scan ဖတ်မဲ့နေရာကိုကျွန်တော်စီပတ်နေဘက်ကိုလှည့်ကြည့်အောင်စီပတ်နေဘက်ကိုလှည့်ကြည့်မယ်ဆိုတော့ raw topic basic topic တွေတော့ကျွန်တော် command velocity အကြောင်းပြောတယ် mobile robot တွေကိုရွှေ့လို့ရတယ် geometry message tweak ဆိုတဲ့ကောင်လေးနော် position နဲ့ orientation ပါတယ်အဲ့တော့ raw topic ကိုကျွန်တော်အရင် check ကြည့်မယ် list လုပ်ကြည့်မယ်ပြီးမှ graph ဆိုပြီးတော့ cmd velocity ကိုရှာကြည့်လိုက်မယ်ဒါဆိုရင် cmd velocity ဆိုတဲ့ topic ရှိတယ်အဲ့တော့ဒီ topic ကိုကျွန်တော်တို့ကကြားဖြတ်ပြီးထုတ်လွှင့်ကြည့်မယ် public topic name ကိုရေးမယ်tab key တွေပဲတန်းစီပြီးရိုက်တော့ပါဒါဆိုရင် message type ထွက်မယ်ပြီးလို့ရှိရင် message detail တွေပေါ်လာမယ်ကျွန်တော် z exit ကို 0.5 radian နဲ့ကျွန်တော်လွှင့်လိုက်မယ်ဟုတ်ပြီဒါဆို robot ကစလဲနေပြီအဲ့ခါကျတော့လဲတာရက်မှာမဟုတ်ဘူးကျွန်တော်တို့ topic ဒီ live ဖြစ်နေတယ်အဲ့ခါကျတော့ကျွန်တော်တို့0.0 ကိုပြန်ပြီးတော့ republish လုပ်မယ်ဒါကကျွန်တော် program ရေးတာမဟုတ်ဘူး tele op node ကိုခေါ်တာမဟုတ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ command ကိုထပ်တလဲလဲကြရတာဖြစ်ပါတယ် Okay ဒါဆိုရင် robot ကရက်သွားတဲ့အချိန်မှာ robot ရဲ့ RGB camera တွေရောရှိသမျှ sensor တွေအကုန်လုံးဒီ gas station ဖြစ်တဲ့စီပတ်နေနေရာကိုပြနေပြီစီပတ်နေရာပြနေပြီဆိုတော့ကျွန်တော်ဒါကို Avis မှာကျွန်တော် display ဘယ်လိုလုပ်မလဲဆိုတော့အရင်ကြည့်မှာဖြစ်ပါတယ်Avis မှာ Avis ကိုဖွင့်လိုက်လို့ရှိရင် laser scan အတွက်ဆိုရင် laser topic ကိုဖွင့်သလိုပဲဒီကျွန်တော်တို့ဒီ point cloud data 3D data အတွက်ဆိုရင် point cloud 2ဆိုတဲ့ကောင်ကိုသုံးပါတယ်ဒါဆိုရင်ဒီ robot က environment ကိုကျွန်တော်တို့မြင်နေရပြီဖြစ်ပါတယ်เนาะ perception ကြပြီလို့ပြောလို့ရပါတယ် raw ရဲ့ perception အခန်းဆိုတာဒါကိုပြောတာပါပဲ perception ကြပြီဆိုကျွန်တော်တို့ဒီ point cloud 2ကိုလေ့လာကြည့်အောင်ဒီမှာဆိုကျွန်တော်တို့ topic name ကိုထည့်ထားတယ်ဟုတ်ပြီဒီမှာ color ဆိုရင် axis color လို့ရေးထားတယ် axis color ဆိုတော့ x y z axis တွေရဲ့ color ဖြစ်တယ်ဆိုတော့เนาะ color တွေကိုကြည့်မယ်ဆိုရင် x axis အတိုင်းဆိုရင်အနီရောင်ပြမယ်z axis အပြာရောင်နဲ့ဒီဘက်က y ဆိုရင်အစိမ်းရောင်ပြတာပေါ့နော်ဒါဆိုရင် robot က perception ကျသွားပြီဖြစ်ပါတယ်ကျွန်တော်တို့ mobile robot တွေကိုလုပ်တဲ့ slam ဆိုတဲ့ကောင်မျိုးကတော့ဒီ perception ရတဲ့ data တွေကိုစုတယ် laser ဖြစ်ဖြစ် 3D data ပဲဖြစ်ဖြစ်စုပြီးတော့ mapping ဆိုတော့တိစောက်ကြတာဖြစ်ပါတယ်ဒါကတော့တကယ် robot နဲ့စမ်းပြတာမဟုတ် virtual world တွေကကျွန်တော်တို့အစင်သင်ပြုလုပ်ပြီးသား simulation နဲ့ပြတာမှုလို့လွယ်တာပါဒါပေမဲ့တကယ် robot တိစောက်တဲ့ခါမှာကျွန်တော် hardware တွေကိုယ်တိုင်တိစောက်တဲ့ခါမှာအဲဒီ frame တွေကျွန်တော်တို့တက်ဆင်လိုက်တဲ့ sensor တွေ robot ဘယ်နေရာမှာလဲဆိုတော့အတိအကျသိဖို့တော့ခက်ခဲပါတယ်တိုင်းတာပြီးတော့ကျွန်တော်တို့ထည့်ရတာဖြစ်ပါတယ်ဒါပေမဲ့ gazebo မှာပဲလုပ်ပုံလုပ်နည်းမတူတာဖြစ်ပြီးတော့တကယ်ဒီ simulation Avis နဲ့ algorithm နဲ့ပတ်မှာတော့တကယ် physical robot နဲ့စမ်းတာနဲ့အတူတူပဲဖြစ်ပါတယ်နောက်တစ်ခုကတော့ image view ပါ image view ကတော့ပြီးခဲ့တဲ့ camera တုန်းကကျွန်တော်ပြပြီးထင်ပါတယ်အဲ့တော့ image view နှုတ်ကြည့်ချင်လို့ရှိရင် camera ကိုခေါ်မယ် camera display ကိုခေါ်မယ် camera display ကိုခေါ်ပြီးတာနဲ့ကျွန်တော်တို့ကဒီမှာ topic name ကိုရေးမယ် camera ဆိုတော့ topic name ဒီဒီမှာ topic name image raw ရှိတဲ့ကောင်၄ခုရှိတယ်အဲ့တော့ကျွန်တော် RGB ထဲကပဲ topic name ကိုကြည့်မယ်ဆိုရင်ဒါဆိုရင်စီဆိုင်ရဲ့ပန့်၃ခုနဲ့သူရဲ့ gate ပေါက်ကိုမြင်ရပြီဖြစ်ပါတယ်Okay ဒါဆိုရင်ကျွန်တော်တို့နောက်တစ်ခန်းဖြစ်တဲ့ကျွန်တော်တို့ဒီ visualization အခန်းတွေကနောက်သင်ခန်းစာတစ်ခုသွားရအောင်ကျေးဇူးတင်ပါတယ်ဒီ extra camera ကိုကျွန်တော် tripod နဲ့ချိန်ပြီးတော့ကျွန်တော်နေရာဘက်ကိုချိန်ထားပါတယ်ဒါဒီနေရာဘက်ကမြင်ရတဲ့ကျွန်တော်ဒီ camera နေမြင်ရမယ်မြင်ကွင်းပါပဲတော့လမ်းမြင်ရတယ်ဒါ 3D အနေထားပါပဲเนาะဒါ camera depth frame ဖြစ်တယ် camera RGB frame ကဒီမှာပေါ့เนาะအဲ့တော့ဒီကောင်တွေကို disable လုပ်လိုက်မယ်ဆိုရင် camera link ကိုကြည့်မယ်ဆိုဒါ camera link เนาะ camera link ပြီးတော့ camera RGB frame เนาะဟုတ်ပြီဒီတိုင်းလေးတွေ့ရမှာဖြစ်ပါတယ်
ဒါကတော့ကျွန်တော်လက်တွေ့လုပ်ပြတာပါနောက်တော့တကယ်တော့ဒီကောင် point cloud data ကိုကျွန်တော်တို့နော်ဟိုပို့ပြီးတော့ filter လုပ်တာတော့ algorithm နဲ့သုံးလို့ရအောင်လာပါမယ်နောက်တစ်ပိုင်းမှာနော်ကျေးဇူးတင်ပါတယ်